ကျမတို့တရားတော်2014-15လောက်တည်းစတူးတော့ဗောနော်ဟိုဘလောက်ပမာဏတူးလို့ရတယ်ဆိုတော့ကျမတို့လည်းအဲ့ဒီတာကိုသွားခွင့်မရှိလို့ကျမတို့လည်းမသိရအောင်ရှင်ဟိုဒေတာခန့်တွေကလည်းတူးလို့တူးမှန်းတော့မတိကြတဲ့သဘောမျိုးမှဖြစ်နေရှင်အဲကြောင့်မို့ပွင့်နေမြင်အောင်လည်းမရှိတော့တို့လည်းဗာပြောကြမယ်ဆိုတော့မသိဘူးရှင်မြေရှားတော့အများကြီးပဲအတုံးဝင်နေပေါ့နော်တို့ရဲ့အတုံးဝင်လက်ရှိဒီကျမတို့ဒီဟို EV ကားတွေတော့ဒီမြေရှားမရှိမဖြစ်ပဲကျမတို့ဒီလက်ရှိဒီဟိုမော်ခစ်တေပေါ့နော်ကျမတို့ဒီလက်စေပစ္စည်းတွေကျမတို့ခစ်တေမိုဘိုင်းဖုန်းတွေအတွက်ဒီမြေရှားတော့မရှိမဖြစ်ပဲရှင်ဟိုကာလာပေါက်စီကတော့လေကျမတို့နိုင်ငံကဘာမှာရှိရတယ်ကျမတို့ဒီမြန်မာပြည်မှာလုံနေရတယ်တော့မတူဘူးရှင်အဲကြောင့်မို့အတိအကျတော့ပြောလို့မရအောင်ရှင်ဟိုလက်ရှိအန်ဒီရဲ့ကြုံနေရတာဆိုကချင်ကတတကပဲဗောနော်ဒီကချင်မှာဆိုရင်ဒီကချင်ဖွဲ့စည်းတွေအများကြီးကတို့ထုတ်ပြန်ပြီးသွားတယ်ဗောနော်ဒီလက်ရှိမှာတို့ရဲ့ဒီကချင်ပြည်နယ်မှာဖြစ်နေတဲ့ဒီဟိုမြေစီလာတွေပြက်စီရမြေစီလာပြက်တီးရပြုံးတီးတာပြီးတဲ့အခါကျမတို့ဒီမြေအောက်ရေပြက်စီရတွေအဲ့ဒါတွေတတကပဲဗောနော်နောက်တစ်ခုကကျတော့ကျမတို့ဒီလက်ရှိရှမ်းအရှိမှာဆိုရင်တခြားတရားဖြစ်တဲ့ဒီမိုင်းရောကနေထွက်သွဲလာတဲ့ဒီကျမတို့မြေရှားတူဖော်မှုတွေကြောင့်ဗောနော်ကျမတို့ဒီအခုထိုင်းဘက်ကိုစီစဉ်သွားတဲ့ထိုင်းနဲ့ညီမနယ်ဆက်မှာရှိတဲ့ဒီနမ်ခုံးမြေမှာဆိုလဲတပ်ပုံမှန်တဲ့ဒီအာဆင်နစ်တွေပုံများနေလဲတွေ့ရရှင်အဲ့အာဆင်နစ်တွေကနေမှာကျွန်တော်တို့ဒီလူထုကိုယောဂတွေအများကြီးဖြစ်စေနိုင်တဲ့ကင်ဆာကြောက်ကပ်မလို့မျိုးစုံပဲရှင်အဓိကတော့တန်လျင်မြစ်ကောဒီမဲခေါင်မြစ်တန်လျင်မြစ်ဆိုတော့ကျမတို့မြန်မာနိုင်ငံမှာဒုတိယအကြီးဆုံးမြစ်လည်းဖြစ်တယ်ပေါ့နော်ဒီမြစ်ကဒီရှမ်းပြည်တစ်ခုတည်းမဟုတ်ဘူးဒီကျမတို့ဒီမြစ်ထက်စီးဝင်သွားရေဆိုးတွေဆိုရင်ဒီကျမတို့ရှိတဲ့ဟွာတွေအကုန်လုံးကိုကျမတို့အနေနဲ့ဒီလိုမျိုးဟိုစီးဆင်းသွားနိုင်တယ်ပေါ့နော်ကျမတို့ဒီအောက်ဖက်ထိကျမတို့ဒီရှမ်းပြည်တစ်ခုတည်းမဟုတ်ဘူးတခြားကျမှရှိတိုင်းသားပြည်သူတွေပါထိခိုက်နိုင်တယ်ရှင်အဲ့လိုပဲဒီကျမတို့မဲခေါင်ဆိုတဲ့နိုင်ငံကမြစ်ပေါ့နော်ဒီနိုင်ငံကမြစ်တစ်ခုဖြစ်တဲ့ကြောင့်ခိုးလက်ရှိတော့ဒီမဲခေါင်မြစ်ဆိုရင်လည်းကျမတို့ဒီထိုင်ဖက်ချန်ကလေ့လာတွေ့ရှိချက်တွေအရဆိုရင်ဒီရေထဲမှာတို့အာဆင်နစ်အစိတ်တက်နေပြီပေါ့နော်ရေထဲမှာပုံမှန်ထအာဆင်နစ်ပုံများနေပြီပေါ့နော်ဒါကဟိုဟာစိုးရိမ်ရတယ်လို့ပြောလို့ရမယ်ရှင်ဟိုကျမတို့အဓိကဖြည့်ဆွတ်ပြောချင်တာကတော့ပေါ့နော်ကျမတို့ဒီနောက်လာမဲ့မျိုးဆက်တွေအတွက်ကျမတို့ပုံမှန်တန့်ရှင်းတဲ့ရေတန့်ရှင်းတဲ့မြေကိုခြံထားဖို့အတွက်ဖို့လို့ပေါ့နော်နောက်တစ်ခုကကျတော့ကိုပြည်သူတွေကိုအကျိုးမရှိဘဲနဲ့တရုတ်နိုင်ငံနဲ့ဒါအကျိုးရှိစေတဲ့ဒီမြေချတူဖော်မှုတွေကိုရက်တက်မြေဖို့နဲ့တောင်းဆိုချင်ပါရှင်ဘသူပဲဖြစ်ဖြစ်ပေါ့နော်တူဖော်နေတဲ့လူတွေအကုန်လုံး